ဘာဖြစ်အသက်မရှိဘူးဆိုတာပါလေတေးလာတာပေါ့နော်ပြန်မေးတော့ဟုတ်တယ်အသက်မရှိတော့ဘူးဆိုအမှလောကပြာထွက်သွားတယ်ကျွန်တော်ထိန်းလို့မရဗျာငိုရယ်ဗျာကျွန်တော်လွမ်းလဲလွမ်းနေတော့တတိယတဲ့အားလုံးရင်မှတ်တဲ့ဟိုဓာတ်အုပ်ထက်ပြီးရင်လှည့်ပြီးတော့လက်ကိုလွတ်ပြီးထွက်သွားတာပေါ့နော်ပင်ဘာပါတင်းလေးဘိုင်းဆိုင်ကကအဲ့နေ့ကဆိုလို့ရှိရင်ကျွန်တော်အိမ်မှာမရှိဘူးအညပါနော်အညကျွန်တော်အပြင်မှာကျွန်တော်အတိဆိုင်မှာပါနော်ဒီစုမှုမှာတွားအိတ်တာပါဆိုတော့အိတ်နေတဲ့မနေ့စောကြီးပါ6ခွဲ9လောက်9လောက်ပေါ့အဲ့ဝန်းကျင်လောက်မှာကျွန်တော်စီဖုန်းဝင်လာတယ်အဲသူတတိလစ်နေပြီဆိုတဲ့အကြောင်းပါနော်အဲ့ဝင်လာတော့ကျွန်တော်ခန်းတိုင်းလိုပဲသိရမလားဟိုကိုဒီတွားရင်လာရင်မောလို့နားနေတာပဲအဲ့လိုပဲထင်ဟာလာတတိလစ်ဆိုဆရာဝန်ခေါ်လိုက်ပေါ်ပါညာပါဆီလာလို့ဖြေလိုက်အဲ့လိုပြောလိုက်တာပေါ့အဲ့တော့နောက်တစ်ခေါက်ထပ်ဖုန်းဝင်လာတော့အသက်မရှိတော့ဘူးလို့အဲကျွန်တော်ပြောတယ်တက်မရှိတော့ဘူးအတက်မရှိတော့ဘူးဒါဆုံးပြီပေါ့နော်ဘာဖြစ်အတက်မရှိဘူးဆိုတော့ပါလေတေးလာတာပေါ့နော်ပြန်မေးတော့ဟုတ်တယ်အတက်မရှိတော့ဘူးဆိုတော့အမှလောကပြာထွက်သွားလို့ကဘာဖြစ်လဲဆိုတော့ဟိုအာဝါလို့ထုံသွားတာအဲ့လိုပြောရမှာယုံတယ်လို့မယုံဘူးဟုတ်လားပေါ့နောက်လာပါအဲ့လိုတွေဖြစ်ကုန်တာအချက်ချင်းသူ့မိကျွန်တော်ဖုန်းဆက်ဆက်တော့သူ့မိလည်းပြာခတ်ပြီးတော့အဲ့နေပဲသူတို့လိုက်သွားတော့ပေါ့အဲ့ဘလို့ခံစားအချက်ရှိလဲဆိုတော့ဘလို့ပြောမလဲဘာမှမရှိတော့ဘူးပြောပါဟိုမငုံလည်းမငုံတတ်ဘူးလေတိလာအာဝါရပါနော်အဲ့လိုလေးဖြစ်ခဲ့တာပေါ့အခုဒီဘက်နောက်ပိုင်းဆိုလို့ရှိရင်တချို့ကမေးတယ်မေးတယ်ဆိုတာဒီ messenger မှာတချို့တွေကဥပိလို့ဆိုပို့လွမ်းမယ်မှာလွမ်းနေဒါပေမဲ့အခုငါတို့ဟာတာတွေတချို့တွေပို့စရင်တင်တယ်ဒီအင်ဂျင်ကိစ္စလေးလို့လဲဆိုတာငါတို့သတိမရလို့မလွမ်းလို့မဟုတ်ဘူးဘာလဲဆိုတာငါတို့လူတွေနဲ့ပတ်ဝန်းကျင်တွေနဲ့ဟာသာသာပြောင်းနေပေးနေရတဲ့ကိစ္စလေးလည်းရှိရပေါ့နော်နောက်ပြီးတော့ remote လည်းတော့ဆက်တချို့တွေမခံစားရဘူးထင်ထင်နေလိမ့်မယ်ပဲရေးလဲဟို remote ကိုယ်တိုင်ကလည်းကျွန်တော်တို့ဒီလိုပြောပြောနေတာပဲသူတွေ့ချင်မှာပါဟုတ်ဒီစီကပေါ်ပေါ်ပေါ်ပါနဲ့အပျော်လေးပါအဲ့လိုလေးပါဟိုဟာဆော့ချော့တေးလေးပါ relationship ကြားရလူပြဿနာတက်တဲ့လူအဲအကြောင်းလေးပေါ့နော်အဲ့လေးကုတွေကုတွေကုတွေဟုတ်ပြည့်မပြည့်မပြည့်ပါဘူးတို့ပြည့်မနေလေဆိုတော့တို့တို့ကြောကြောအေးအဲ့ဒါအခုလိုဖြေတာမျိုးဆိုသူမပါဘူးညာတော့ဒီပြီးရင်အလုပ်လုပ်နေတဲ့ချင်းဆိုသူမရှိဘူးဗျာအဲ့ဒါဆိုရင်စကားပါစက်ကတော့ကျွန်တော်ပြောထွက်နေတော့မှလည်းမဟုတ်ဘူးဗျာဒီလားဒါပေမဲ့တယောက်စီကိုစီကိုစီကတော့ရှိအဖေကိုတည်တယ်ဗျာတည်ရမလားကျွန်တော်ကတော့ကြားလိုက်ရချင်းကျွန်တော်အိယာနိုးလာတော့မှရှိသေးတယ်ခလုံးအောင်ဖုန်းဆက်ခလုံးအောင်ဖုန်းဆက်တော့ကျွန်တော်မယုံနိုင်မယုံနိုင်တာနဲ့အာခလုံးရှိကိုကျွန်တော်အိယာဆိုဖန်နေအောင်ဒါနောက်ဆရာမဟုတ်ဘူးနောက်ဆရာကိစ္စမဟုတ်ဘူးကျွန်တော်ကအာမတတ်နိုင်တော့ဘူးတဲ့အင်းကငါလည်းဘယ်လိုမှမသိဘူးညရည်လည်းကြားလာပြီတဲ့အဲ့လိုဖြစ်လာပြီဆိုတော့အာခလုံးကြီးရောက်တယ်အကုန်လုံးတွေ့ပြီးတော့ကိုကျမအကျိုးအကြောင်းပြောပြပါညာနဲ့တည်တော့အားရောမှာပဲစုမှုကြတာပေါ့တော်လို့ဟုတ်တွေ့တဲ့အချိန်မှာတော့အဲကိုကျွန်တော်တည်ပါတယ်အဲ့လိုနှစ်ရက်လောက်ကိုအဲ့လိုကြီးဖြစ်သွားတယ်ဒီဆက်ကြပါတော့နော်ကျွန်တော်ကကြောက်တော့အဲ့နေ့ကမနက်ကကိုဂျပန်ဖုန်းဆက်ပြီးပြောတော့အစာအိတ်ချင်မူတူနဲ့ဆိုတော့ဒီတိုင်းပဲမဟုတ်တော့ပါကိုဂျပန်လိုပဲပေါ့ဒီတိုင်းပဲဖြစ်တယ်ထင်တယ်နောက်ပြီးတော့တကယ်အဲ့သတင်းတေချာသွားပြီးနုံနုံချင်းတည်တဲ့အချိန်မှာကျွန်တော်ထိန်းလို့မရဗျာငိုရယ်ဗျာကျွန်တော်လွမ်းလဲလွမ်းနေတော့တတိယတဲ့ဟိုအများကြီးပေါ့နော်ရောပြုံးနေပါဘောအဲ့လိုမျိုးတွေတော့ရှိရပါဘောဒါပေမဲ့အခုချိန်မှာတော့ကိုယ်စိတ်ခံစားချက်ထက်ဒီဘလို့သူဖြစ်စေခြင်းတဲ့ဆန္ဒတွေဖြစ်အောင်တော့အရင်ကျွန်တော်တို့လုပ်မယ်လို့စိတ်ကူးရပါဘောကောက်ချောက်ကျိုးပါလေဒါငါ့မှာလူတွေပြီးဆုံးသွားကြတယ်ဒူရီယာဝါသောဗျာလောဘီမဆုံးစေမမာတဲ့ဒီကောအလုံးနေရည်ပဲအဲ့ဒီမတိုင်ခင်3ရက်3-4ရက်လောက်ကကျွန်တော်တို့ ਨੇ ဗီဒီယိုကောလေးပြောလိုက်တယ်ပြောသူအရင်လွမ်းနေကြအောင်ပါနော်ဒါမှမဟုတ်ရပါပဲဘာဖြစ်လဲဆိုတော့တာကြီးတို့ရမင်းတို့ကအရင်လွမ်းနေတာအရင်ပြန်လာကြည့်ပါပြီးတော့ငားရအောင်လေဟော့ပေါ့အရင်ကျွန်တော်ဟော့ပေါ့အရင်စားကျင်တယ်ဖြစ်ကျွန်တော်အိမ်မှာအဲ့ဒီဟော့ပေါ့စားတယ်အားရအောင်တာကြီးနေနေဆိုပြီးတော့ကြွားလိုက်ပြီးခေါင်းမှာကြည့်ကြည့်ဆိုတော့ကျွန်တော်ဆဲတာအဲ့လိုပြောပြီးတော့သူကတစ်ခါမှဖုန်းလုံးကဘတ်မုံရတယ်ပဲဝါနာမပါဘူးအဲ့လိုဆယ်ဖီပါညာဝါနာမပါဘူးဒါအဲ့ဒီထူးထူးဆန်းဆန်းရိုက်လိုက်တာကျွန်တော်ရိုက်လိုက်တာအဲ့ဗီဒီယိုကောပြောနေသူရိုက်လိုက်တာအဲ့နောက်ဆုံးပဲနောက်ဆုံးအဲ့ဒါလေပြောပြီးနောက်3ရက်လောက်တော့အဲ့တင်းကြတာပေါ့အဲ့ပုံကြီးကကျူးစင်မှာရှိရဲ့အဲ့မှာမျက်နှာအရင်တိတာဗာလဲဘယ်လိုပြောမလဲကျွန်တော်3ရက်ကနေနဲ့ဟော်ကီဖြစ်ပြီးတော့နည်းနည်းလမ်းနေပါတော့ဒီမှာတွေ့နေရတဲ့ခါကျတော့ तू อ่ะ तू မျက်နှာအရင်အဲ့ပုံကကျူးစင်မှာရှိရဲ့ကျွန်တော်အဲ့ပုံကြည့်ပြီးစိတ်လည်းမကောင်းဘူးဆိုလို့ပေါ့ तू ကျွန်တော်တော်လေးကိုတတိယဟိုဘယ်လိုပြောမလဲဘယ်လိုခံစားရလဲဆိုရင်တော့အားလုံးရင်မှတ်တဲ့ဟိုဓာတ်အုပ်ထက်ပြီးရင်လှည့်ပြီးတော့လက်ကိုလွတ်ပြီးထွက်သွားတာပေါ့နော်အဲ့လိုအကုန်လုံးရင်မှတ်တဲ့မှာဟာတတာကြီးနဲ့တိုက်ဆိုင်မှုရှိရဲ့အချိန်ကြာရင်အဲ့လိုအချို့အားတွေဆိုလဲနင်းနေနေ
ခံစားလဲရတာပေါ့နော်အဲ့လိုတိုက်ဆိုင်လိုက်ပြီဆိုလို့ရှိရင်ငိုင်နေသွားပြီအဲ့လိုမျိုးပုံစံမျိုးလေးဖြစ်သွားအခုဆိုရင်ကျွန်တော်ဆိုရင်ဒါပုံမှန်လင်းလင်းပြောရင်အခုချိန်တချင်းနှထောင်လို့မရသေးဘူးအထူးသဖြင့် remote တန်ပါတဲ့တချင်းတွေဆိုပိုးဆိုးတယ်အခု तू ကြံခဲ့တဲ့ तू လုပ်ခဲ့တဲ့ဟာတွေကိုကျွန်တော်အခု range လုပ်နေရတယ် data တွေကျွန်တော်စုတယ် နားထောင်လို့မရဘူးပြတယ်လားတော်တော်လေးအဲ့ချိန်နေထီတော့ရောက်တယ်ဒါပေမဲ့ I must get over it ဒါကျွန်တော်မရရအောင်ဒီအရတော့ရအောင်တော့ဖြတ်သန်းရမှာပေါ့နော်ဒါတပန်လုံးမှာပဲကျွန်တော်အများနဲ့3ရနေမှာပဲအများနဲ့ရင်ထဲမှာရှိနေမှာတေသွားတဲ့အထိပေါ့နော်ကျွန်တော်တေသွားတဲ့အထိကျွန်တော်တို့ तू နဲ့ဖြတ်သန်းခဲ့တဲ့ချိန်တွေရောလုပ် तू လုပ်ခဲ့တဲ့အချိန်တွေရတယ်နည်းမနည်းမတော့လीနော်ကြာပြီဆိုတော့သို့တော့ဘာပဲဖြစ်ဖြစ်ငါတို့ဒီ timing ကိုနေလို့မဖြစ်ဘူးဒါအဲ့တော့လောက်ဆရာရှိရဆက်လုပ်ရမယ်ကျွန်တော်ဆက်လုပ်နေတာကိုလည်း तू တဘောကြားလိုက်မယ်तू เนี่ยကျွန်တော်တို့အတူတူဆွဆုပ်ပြက်ပြက်နဲ့ဒီနာမည်ကိုကျွန်တော်ကောင်းတဲ့ပေါ်လာကြတာဆိုတော့ကျွန်တော်တို့ရက်သွားရင်လည်း तू ကြိုက်မှာမဟုတ်ဘူးဗျာကျွန်တော်တို့ရက်သွားလို့မဖြစ်ဘူးเนาะအဲ့တော့ကျွန်တော်လွမ်းတယ်သူ့ကိုအတိမပြူတယ်သူ့ကိုလေးစားတယ်သူ့ကိုဂုံယူတယ်ဆိုလို့ရှိရင်သူ့အတွက်ကျွန်တော်တို့ဒီအားယူဆိုဆက်လုပ်မယ်ဟုတ်ပါတယ်ကိုဂျပန်ပြောတဲ့အတိုင်းမှာဟုတ်ပါဟုတ်ကဲ့ဘလူးအစားထိုးမလဲဘလူးဆက်သွားမလဲပေါ့เนาะအဲ့တော့ကျွန်တော်တို့ကဆက်လုပ်မယ်ကျင်းပေါ်လို့လည်းသူတို့တော့တိုင်ပြီးတော့ချင်းလေးတွေကိုယ်ကကို arrange လုပ်မယ်ရေးနိုင်နေရတယ်အခုစရေးနေကြတယ်အဲ vocal အနေနဲ့တော့ကျွန်တော်တို့က member အနေနဲ့တော့အစားထိုးတာမျိုးပါဆိုရှိဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့လည်းနီးစပ်တဲ့ vocal ရှိတယ်တူပီနဲ့လည်းကျွန်တော် move ပေါ့အဓိကကတူပီနဲ့အတူနေပြီးတော့တူပီကြောင့်တီးတဲ့ move ပြီးတော့ကျွန်တော် idiots ကို tilde move ကို tilde လူပေါ့နော်အဲ့လိုလူမျိုးကို call ဆိုမယ်ပေါ့နော် call ဆိုမယ်ဆိုခွေမှလည်းသွင်းမယ်သူကတော့ကျွန်တော်တို့ကူညီမှာသူအဲ့လိုမျိုးပေါ့သူကိုယ်တိုင်အသိငေါ့ပေးဆိုငါဝင်မှလုပ်မယ်အဲ့လိုမျိုးလူမျိုးမဟုတ်ဘူးပေါ့နော်ကျွန်တော်တို့ကိုယ်တိုင်ကဘာလို့လိုချင်းချင်းကိုသူ့ကိုခေါ်ပြီးတော့စုဟိုင်းမယ်ဒါခွေအပိုင်းပါနော်ရှိုးပိုင်းကျတော့ဒါအဝေးဆိုတာဒါမပြောချင်သေးပေတော့မပြောချင်သေးပါဘူးအဲ့တော့သူပြိတ္တတွေမေးလို့ဟိုသူ့လည်းရှိရဲ့အဲ့နေရာအစားထိုးပြီးစုမအောင်လက်ခံလို့မရဘူးလို့ဘာလို့ဆိုတာနားလဲပါတယ်ဒါ remote အတန်မဟုတ်တော့တဲ့အတွက် remote creation မဟုတ်တော့တဲ့အတွက်ကိုလည်းကျွန်တော်နားလဲတယ်အဲပြောချင်တာဘာလဲဆိုတော့ကျွန်တော်တို့လည်းဖြစ်နိုင်သူ့နဲ့ပဲလုပ်ချင်တာပါနော်ဒါပေမဲ့သူ့အစားသူ့နေရာမှာအဲ့လို तू မရှိတော့ဘူးစုမတော့သူ့ဟာတွေကိုကျွန်တော်မရတော့ဘူးလေဒါရှင်းရှင်းလေးပဲသူ့အတန်ကိုပဲသူ့မှုပဲရကြနေဆိုရင်သူ့ကိုအသက်ပြန်သွင်းမှာပဲရမှာပေါ့နော်အဲ့တော့ပြောချင်တာဘာလဲဆိုတော့ကျွန်တော်တို့ဆက်လုပ်မယ်ဟိုနည်းနည်းလေးနည်းနည်းမဟုတ်ပြောင်းလဲခြင်းပြောင်းလဲသွားလိမ့်မယ်တချို့ဟာလေးပေါ့နော်အဲ့လိုမျိုး music style ကအစပေါ့နော်အဲ့လိုမျိုးစုဟန်နေရအစပေါ့နော်အဲအဲ့အတွက်ဟိုမကောင်းမှုဘာလို့လဲပြိသက်တဘောပေါ့နော်ဟိုကျွန်တော်တို့တော့အဲ့ဒါကိုဆက်လုပ်မှာပေါ့ဟိုအဓိကတော့ဗျာဟိုကျွန်တော်တို့အကယ်၍ထပ်ပြီးတော့လက်တွဲပြတဲ့ဆိုတော့က remote ဆိုခဲ့တဲ့သချင်းတွေကို remote လောက်ကောင်းစရာမလိုဘူးဒါပေမဲ့ကျွန်တော်တို့ဆက်ဖန်တီးမဲ့သချင်းတွေကို तू ကွက်တိလုံနိုင်ဖို့ပို့အရေးကြီးရကျွန်တော်တို့အတွက်ကတော့ဟိုဘာလို့ဆိုတော့ remote အတန်တိုင်းတစ်ထက်သေးကြီး remote သချင်းတွေပဲဆိုနေမှာဆိုတော့ဒါကျွန်တော်တို့ဒီစဝိုင်းเนี่ยကျွန်တော်လွတ်မှာမဟုတ်ဘူးလင်းတော့အဲ့တော့ကျွန်တော်တို့ဆက်လုံးမဲ့ဟာကိုအန်ကိုက်ဖြစ်မဲ့ vocal ဖြစ်ဖို့လဲကျွန်တော်တို့မှန်းလာပါတယ်ဟုတ်ကဲ့အမှတ်တရပေါ့နော်ဆိုတော့အဲ့ဒီညီလေးပဲထုတ်တာရှိတယ်အရှင်းအဲ့လိုမျိုးပြင်ယူ show တွေပါလို့အဲ့လိုစီစဉ်နေတာseason တော့ထားတာတော့မရှိသေးပေမဲ့ season မှုစကားပြောကြတာလေးတော့ရှိတယ်။လာပြောကြတာလေးတော့ဒါပေမဲ့အချိန်လေးရတော့ tribute show ကြီးရတော့လုပ်ဖို့မလွယ်ဘူးပေါ့နော်။ဒီအချိန်လေးကြီးရတော့စိတ်ကူးတော့ရှိကြပါလေအကုန်လုံး။ဟိုတချင်းအနေနဲ့ကတော့လုပ်နေကြတယ်။လုပ်နေကြတယ်။ကျွန်တော်လည်းဝိုင်းဝန်းပြီးတော့ပေါ့နော်။သူတို့အဓိကတော့သူတို့လုပ်ကြတော့ဟိုပြောမယ်ဆိုရင် band ဟို internet ghost အခုလောလောဆယ်ကတော့ EDS အနေနဲ့မဟုတ်ပဲတခြား band တွေကသူတို့ကသူတို့ tribute လုပ်နေတာတွေရောရှိရပေါ့နော်။ကျွန်တော်တို့ EDS အနေနဲ့ tribute show ပုံစံမျိုးကကြတော့ဒါခစ်ကလာအချိန်ကြီးကောင်းတဲ့အချိန်ကျရင်ကျွန်တော်လုံမှာဟုတ်မတ်တရားနေရောကျွန်တော်ဒီလိုမျိုးပေါ့နော်ဟိုအခွေကိုအရင်လိုမျိုးတူပြီးမရှိရောဆိုပေမဲ့လည်းကျွန်တော်တို့ဆက်ပြီးရောမှာအကောင်းဆုံးအာတုံခွန်ဆိုင်ကြိုးစားသွားမယ်ပေါ့နော်ကျွန်တော်တို့ရင်တက်ပုံပြီးအားရလည်းထည့်ထားတယ်တူပြီးအမြဲပြောဆိုကျွန်တော်အကောင်းဆုံးကြိုးစားမယ်ပေါ့နော်ကျွန်တော်အကောင်းဆုံးဆက်လုပ်နေပါတယ်ကျွန်တော်တို့ရလာတဲ့ test ပေါ်မှာလည်းမူတည်ပြီးရောမှာကျွန်တော်တို့အကောင်းဆုံးဖြစ်အောင်လို့ကျွန်တော်ပြင်ဆင်နေတယ်ပေါ့နော်တူချင်မှတော့လည်းတူရင်လည်းတူမယ်ပေါ့ဗျာဒါပေမဲ့ကျွန်တော်တို့ຕ້ອງຍ້ອນໄອເດຍອັນນີ້ເຖົ້າໄປຍ້ອນ arrange ຫຼີເລົ່າໄປຍາແລະຊິ່ນນີ້ໂອເລອະປິຈາວ່າຫໍວ່າປະຕິດດີໂອປ ્યો ຈິນນາເອີ້ເຮົາວ່າ remember ແລະ EDS ໂກອາໄປແກ່ດລູບໍເນາະ remember ມາປາແລະ EDS ໂກແລະໂຫຊັ້ນມີອາໄປຈີຈາວ່າຈ່າຍແດ່ສູ່ເນາະມາອາໄປຈາວ່າບໍເນາະເຈນເຮົາ chance ຫຼີຕະຄູໄປບໍ່ເຈົ້າດາ request ວ່າໂອເຄອັນນາຫຼີວ່າ